အခုပြပြပေးမယ့်အကြောင်းအရာလေးကတော့မိမိရဲ့ခန္ဓာကိုယ်မှာအဖိုးကျိတ်အလုံးတွေစမ်းမိရင်ဘာတွေဖြစ်နိုင်လဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ကိုယ့်ရဲ့ခန္ဓာကိုယ်မှာအဖိုးကျိတ်အလုံးတစ်ခုခုစမ်းမိရင်လူတွေကခဏတော့တွေ့ဝေကြောက်စိတ်ဝင်တတ်ကြပါတယ်။အလုံးကျိတ်အလုံးကလည်းကင်ဆာမဟုတ်ပါဘူး။ဒါကြောင့်အမြဲစိတ်ပူဖို့တော့မလိုပါဘူး။အလုံးကျိတ်တစ်လုံးတွေ့ရင်အမြဲစိုးရင်ရလား။ခန္ဓာကိုယ်အပေါ်ရင်အရှိပြားကနေစမ်းလို့မိတဲ့အလုံးကျိတ်အများစုကစိုးရင်စရာမလိုပါဘူး။ဘယ်ခါမှစိတ်မပူရဘူးလေ။ကင်ကြည့်ရင်ပြော့တယ်ကင်ကြည့်ရင်လှုပ်လို့ရတယ်ရွေ့သွားတယ်နာတယ်မနာတာလည်းဖြစ်နိုင်ပါတယ်ဥပမာအစီကျိတ်ချွေးပေါက်ပိတ်တဲ့အကျိတ်ဒါတွေကမနာတတ်ပါဘူးတခါတရံလှုပ်ရှားမှုလှုပ်လိုက်ရင်နာတယ်ကြီးလာတယ်အနာပြေးလိုက်ရင်တက်တာသွားတယ်သေးသွားတယ်အများအဖြစ်အားကစားသမားတွေမှာထိခိုက်မိပြင်းပြင်းထန်ထန်လှုပ်ရှားတဲ့အခါမှာအလုံးကျိတ်ပေါ်လာတာမျိုးပါဒါမျိုးဆိုရင်တော့နားပြေးရမှာဖြစ်ပါတယ်ရှည်ခဲအောင်ပြေးရမယ်ပတ်တီးစီးပါအမြင့်မှာတင်ထားပါဘဲခါမှာဆရာဝန်နဲ့ပြတဲ့လဲဆိုတော့ကင်ကြည့်ရင်မာတယ်မရွေ့ဘူးလှုပ်မရအောင်တဖြည်းဖြည်းနဲ့ကြီးလာတယ်အထူးသဖြင့်အမျိုးသမီးတွေရဲ့ရှင်သားအမျိုးသားတွေရဲ့ငယ်ပါချိုင်းလယ်ဘဲနေရာတွေမှာဆိုပို့ပြီးတော့မှသတိထားတင်ပါတယ်ဘဲအဖို့ကျိတ်အလုံးမဆိုနှစ်လက်မှထက်ကြီးလာရင်သို့မဟုတ်စတင်သတိထားမိလာတဲ့အချိန်ကနေတဖြည်းဖြည်းကြီးလာရင်တော့သတိထားတင်ပါတယ်အဖို့ကျိတ်အလုံးအစ်စ်တစ်လုံးထိမိခိုက်မိမဟုတ်ပဲပေါ်လာပြီးတော့တစ်ပတ်နှစ်ပတ်လောက်အတွင်းပျောက်မသွားရင်ဆရာဝန်နဲ့တိုင်ပင်တင်ပါတယ်အဖြစ်များတဲ့အဖို့ကျိတ်အကြောင်းကိုပြပြပေးရမယ်ဆိုရင်တော့ပထမဆုံးပြပြပေးချင်တာအလုံးကျိတ်ပေါ်တိုင်းမှာဆေးတွေရှောင်မလင်းစေခြင်းမအောင်စေခြင်းမအောင်ပိုးဝင်သွားတတ်ပါတယ်။နံပါတ်၁အစီကျိတ်အစီကျိတ်ကတော့လက်တွေခြေထောက်တွေဘိုက်ခါရင်ဘတ်ကြောစတဲ့နေရာဆုံးမှာဖြစ်နိုင်ပါတယ်။တနေရာမကတစ်ခုလုံးမကဖြစ်နိုင်ပါတယ်။ကြောဘက်ဆိုရင်တော့သတိထားတာကောင်းပါတယ်။အများစုကတော့ကင်ဆာမဟုတ်ပါဘူးမမာဘူးလှုပ်လို့ရတယ်အကျိတ်လေးဆန်းလို့မိနေတတ်ပါတယ်။ပြောက်ချင်ရင်တော့ခွဲမှပြောက်မှာပါပြဿနာသိမ့်မပေးရင်တော့မခွဲလို့ရပါတယ်ဆေးတွေတော့ရှောင်မလင်းစေချင်ပါဘူးနောက်တစ်ခုကတော့ချွေးပေါက်ပိတ်တဲ့အကျိတ်ဒါကတော့အမွေးမြင်ရှိတဲ့နေရာတွေမှာဖြစ်တတ်ပါတယ်အလုံးမျက်နှာပြင်မှာအပြာရောင်အဆက်လေးတွေ့ရတတ်ပါတယ်ပိုးမဝင်သေးရွေးပြဿနာမပေးတတ်ပါဘူးကင်ကျင်ရင်နည်းနည်းပျော့ပါတယ်မခွဲချင်ရင်ပိုးမဝင်အောင်နေပါပြောက်ချင်ရင်တော့ခွဲမှပြောက်မှာပါဆေးတွေရှောင်မလင်းစေချင်ပါဘူးနောက်တစ်ခုကတော့ဂျိုင်းကျိတ်လေပင်ကျိတ်ပေါင်ချံအကျိတ်ကတော့တနည်းရရမှာပိုးဝင်ရင်အနာဖြစ်ရင်သူနဲ့သက်ဆိုင်တဲ့နေရာမှာအကျိတ်ပေါ်တတ်ပါတယ်ပေါ်လာရင်လည်းနာတာလည်းရှိသလိုမနာတာလည်းရှိပါတယ်ရိုးရိုးပိုးဝင်တာဖြစ်နိုင်သလိုတီဘီအကျိတ်တွေလည်းဖြစ်နိုင်ပါတယ်တစ်ပတ်နှစ်ပတ်နဲ့မှမပြောက်ရင်တော့ဆရာဝန်နဲ့တိုင်ပင်သင့်ပါတယ်ဒါကတော့ခန္ဓာကိုယ်မှာအဖို့ကျိတ်အလုံးတွေစမ်းမိရင်ဘာတွေဖြစ်လာနိုင်လဲဆိုတော့ကျန်းမာရေးဘုဒ္ဓတာလေးကိုပြပြပေးခဲ့တာဖြစ်ပါတယ်အခုလိုမျိုးကြိုးရှိစေမဲ့ကျမ်းမာရေးဘုဒ္ဓတာလေးတွေကိုကျမတို့ဝမ်းချန်တွေကနေစဉ်ဆက်မပြတ်တင်ဆက်ပေးနေ ਉ မှာဖြစ်ပါတယ်ဒီတော့ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့လို့ရှင်ဝမ်းချန်တဲ့ပရိသတ်များအလုံးလေးယောဂပြရားတွေကင်းဝေးပြီးတော့တာယာပျွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်